အော်တိုဘာ7ရက်နေ့မနက်ပိုင်းကစစ်ကောင်စီတပ်ဖွဲ့ဝင်အယောက်30ကျော်ဟာစကိုင်းတိုင်းအရာတော်မြို့နယ်ရှောက်ခါကျေးရွာကိုဝင်ရောက်စီးနင်းခဲ့ပြီးပြည်ခိုင်မျိုးပါတီထောက်ခံသူတွေရဲ့နေ၅လုံးအပါအဝင်နေ7လုံးကိုမိရှုဖျက်ဆီးခဲ့ကြောင်းဒေသခံရော်သားတွေကပြောပါတယ်။အော်တိုဘာ7ရက်နေ့မနက်ပိုင်းမှာပစ္စောဒီကောင်းဆောင်လို့အများကယူဆကြတဲ့ပြည်ခိုင်မျိုးပါတီစီယုံရေးမူဟောင်းအသက်50အရွယ်ဦးမော်ကြီးကိုအမိမတိအဖွဲ့တစ်ခုကတပ်ဖြတ်ခဲ့ပြီးနောက်ပိုင်းစစ်ကောင်စီတပ်သားတွေလာရောက်စီးနင်းတာဖြစ်ပါတယ်။စစ်သားတွေဟာလက်ကွင်းနဲ့တော်လန်းတွေကတဆင့်ချီလင်းလာရောက်တာဖြစ်ပြီးစနားပြခေါင်းဆောင်တကြွလှူရှားသူတွေရဲ့နေအိမ်၄လုံးစစ်တပ်နောက်ခံပြည်ခိုင်မျိုးပါတီထောက်ခံသူတွေရဲ့နေအိမ်၅လုံးတာမန်ပြည်သူတွေရဲ့နေအိမ်၄လုံးကိုမိရှို့သွားတယ်လို့ဒေသခံတွေကပြောပါတယ်။ဟုတ်ကဲ့အာဏာရှင်ဆိုတာကဘဒုဘဝလို့ခွဲခြားနေမှာမဟုတ်ဘူးဗျ။ဘဒုဘဝအနေနဲ့သူတို့ကမြင်မဲမဲမြင်ရသူတို့ကတော့ပြစ်မှာပဲတနက်နဲ့ပြစ်မှာပဲနောက်အခုမိရှို့ရဆိုတာလည်းဘဒုအိမ်ရဲ့ဘာရဲ့ခွဲမှာမဟုတ်ဘူး။ပြည်သူတွေကိုအများအားသူတို့နှိပ်စက်ခြင်းနဲ့စိတ်တွေတော်ရရင်လည်းစိတ်ကြီးမြဲမ်းမှုထားတဲ့ဟိုဟာပေါ့ဗျာဒလိသာတော့ပညာမရှိတဲ့လူကြီးရဲ့စိတ်ဓာတ်ကဟိုဒီလိုပဲဆိုတာအဲဒီကောင်စီတကယ်ပါတီကိုထောက်ခံတဲ့လူကြီးလဲဒါပြည့်စည်ချင်ပါလေပြည်ခမျိုးပါတီထောက်ခံသူတွေရဲ့နေငါးလုံးမိရှုခံရတာနဲ့ပတ်သက်ပြီးအခြားဒေသခံရွာသားနှစ်ဦးကလည်းမှန်ကန်ကြောင်းအတည်ပြုပါတယ်စစ်သားတွေဝင်ရောက်လာပြီးဆိုတာနဲ့ဘယ်သူမှမနေရကြတော့ပဲဖုန်းတော်ကြီးတွေကအစထွက်ပြေးတိတ်ချောင်နေရတယ်လို့ဒေသခံတွေကပြောပါတယ်နေမိရှုခံခဲ့ရတဲ့ဒေသခံတယောက်ကတော့သူဟာနိုင်ငံရေးလှုပ်ရှားမှုတွေမှာပါဝင်လက်ရှိသူမဟုတ်ကြောင်းပြောပါတယ်။သူ့ဝင်ကိုမိရှုတဲ့အတွက်ရှင်းနှဲမှုမရှိကြောင်းလည်းသူကဆက်ပြောပါတယ်။မတည်ဘူးပြကျွန်တော်တို့မိရှုတာတော့ဒါကျွန်တော်တို့ကတော့ရိုးသားကတောင်းသူလေဓမ္မကကိုယ့်ကိုတောက်တိုက်သောင်းနေပေါ့ဗျာ။ဒါသူတို့ဘာကြီးလဲကျင်းနေရှုနေဆိုတော့ကျွန်တော်တို့အမှန်တော့မပြောဘူး။အစမိရှုတဲ့အချိန်မှာဝေးဒီမပြေးသေးဘူးလားမြင်နေရတယ်။အဲကျွန်တော်တို့တိတိကျကျတော့ဒီနေ့မှပဲသိရတယ်အဲဒီမှာတော်ရူရွာသားတယောက်ကနေပြီးတော့ကိုလုံးအဲ့မှာဝင်ကြည့်ပြီးတော့စစ်ကောင်စီလုံရပေါ်မှာတော့ကျွန်တော်တို့ကတော့ဘာပြောရင်လဲဆိုရင်ကောင်တွေကတော့ကျွန်တော်တို့ပြည်သူလူထုတွေနှိပ်ကိုတည်ရုံမှာပေါ့တော့သူတို့ကတော့ပြောရရတော့အထူးမလို့အထူးပြောနေကြမလို့ပေါ့ကျွန်တော်တို့လုံးဝကျွန်တော်တို့စိတ်ထဲမှာမကျေနပ်တာတစ်ခုကဆိုရင်ကျန်တာပါမှမရှိဘူးရတော်မြို့မြောက်ဖက်စစ်နမိုင်အကွာမှာရှိတဲ့ရှောက်ခါရွာဟာစစ်နာရှင်စန့်ကျင်တဲ့စစ်သားပြမှုတွေအားကောင်းခဲ့တဲ့ရွာဖြစ်ပြီးအခုဝင်ရောက်စီးနင်းမှုဟာ၃ချိန်မြောက်ဖြစ်ပါတယ်စစ်သားတွေဟာနေအိမ်တွေကိုမိရှုပ်ပြီးညနေပိုင်းမှာပြန်လည်ထွက်ခွာသွားပေမဲ့ဒေသခံရွာသားတွေဟာဒီကနေ့အထိရွာထဲကိုပြန်ဝင်ရကြသေးပါဘူးအခုလိုနေအိမ်တွေမိရှုပ်ခံခဲ့ရတာကိုဝမ်းနဲ့မြှိပ်ပေမဲ့စစ်အာဏာရှင်ပြုတ်ကျရေးအတွက်တိုက်ပွဲဝင်ရင်အသက်ပေးသွားတဲ့တော်လှန်ရေးသမားတွေနဲ့နှိုင်းရှင်ပါကပြောလို့ဆရာဆုံးရှုံးမှုမဟုတ်သေးကြောင်းဒေသခံတို့ကပြောပါတယ်ဟုတ်ကဲ့သူတို့ကမိရှုပ်ရင်ဒီလူတွေတောက်သွားပြီးနောက်သူတို့မတော်လာတော့လို့တင်တဲ့အတွေးပေါ့ဗျာ88ကအတွေးတွေနဲ့သူကမိရှုပ်ပြီးချောင်းလာတာဗျာကျောင်းကမိရှုဝင်နေတော့ကြောက်သွားမှာမဟုတ်ဘူးနောက်တစ်ခုကကျောင်းမိရှုခါရတာဒီတခြားအသက်ပေးပြီးတော့တိုင်းပြည်ဒီဒေါ်လာကြီးကိုလုံနေတဲ့လူတွေနဲ့တိုင်းဘာမှမပြောပါတော့ပါဘူးအဲကြောဒီဒေါ်လာကြီးပြီးအောင်ကျောင်းဆက်ပြီးတော့အာနာရှင်ကိုဒေါ်လာသွားမယ်မိရှုဝင်လောက်နေတော့ရမှာမဟုတ်ပါဘူးဟောကျောင်းဒီတခြားအသက်ပေးသွားတဲ့လူတွေနဲ့တိုင်းကျောင်းပြစ်ထားတာအနေငယ်ပဲရှိပါလိမ့်မပြောပါတော့ပါဘူးအဲ့တော့တခြားကျွန်တော်မြန်မာနိုင်ငံလေးကဒေါ်လာကြီးသမားတွေလေဒီအာဏာရှင်ကိုအမြဲတိုက်ထုတ်နေအောင်ပြုရကြပါလို့ကျွန်တော်တို့ဒါအပိလကဆိုပါတယ်